မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်ရဲ့တွေ့ကြခင်ဝေးပြီးကိုစိနှစ်ပါးလုံခြုံအေးချမ်းချပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ဒီကနေ့ဇူလိုင်လ28ရက်နေ့စနေနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ပညာရေးဝန်ကြီးဌာနကဂျာကလာတက္ကသိုလ်များရဲ့တက္ကသိုလ်ဝင်ခွင့်လျှောက်ထားနိုင်မယ့်ရက်ကိုတိုးမြင့်ကြောင်းအသိပေးလိုက်တဲ့သတင်းအကြံဖက်စစ်ကောင်စီရဲ့လက်လက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုအနေနဲ့ကင်းရှိရေးအတွက် MDY PDF ကပြည်သူတွေကိုလက်ညှိုချက်လိုက်နာကြဖို့မိတ္တရက်ခံထားတဲ့ဆိုတဲ့သတင်းလာရှုံမျိုးတစ်မျိုးလုံးကိုတိမ့်ပိုက်လိုက်နိုင်တဲ့ဆိုတဲ့အကြောင်းကို MNDA ကတပ်ပုံမှတ်တမ်းနဲ့တကွာထုတ်ပြန်လိုက်တဲ့သတင်းမိုးမိန်မျိုးနဲ့ကြောင်မဲမျိုးမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့ဆိုတဲ့သတင်းတရေကြောင်ဆဲစိုးရိမ်အမှန်အနည်းအောင်ဆင့်ကိုကျော်လွန်နေတဲ့အတွက်ဆယ်အနီးနေထိုင်သူတွေရွှေ့ပြောင်းဖို့အတွက်အေးအေးရေးပေါ်ထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ပညာရေးဝန်ကြီးဌာနကဂျာကလာတက္ကသိုလ်များရဲ့တက္ကသိုလ်ဝင်ခွင့်လျှောက်ထားနိုင်မယ့်ရက်ကိုတိုးမြင့်ကြောင်းသိပေးလိုက်တဲ့တင်ပါမြို့သားညီညွတ်ရေးဆိုရာပညာရေးဝန်ကြီးဌာနကဂျာကလာတက္ကသိုလ်များရဲ့တက္ကသိုလ်ဝင်ခွင့်ဒုတိယကြိမ်လျှောက်ထားနိုင်မယ့်ရက်ကိုတိုးမြင့်ပေးလိုက်တယ်လို့မနေ့ကထုတ်ပြန်ကြေညာခဲ့ပါတယ်ဂျာကလာတက္ကသိုလ်များရဲ့တက္ကသိုလ်ဝင်ခွင့်ဒုတိယကြိမ်ဝင်ခွင့်ကိုဇွန်လ28ရက်နေ့မှဇူလိုင်လ28ရက်နေ့ထိသတ်မှတ်ထားပေမဲ့အခုအခါမှာတော့ဩဂုတ်လ3ရက်နေ့မြန်မာစံတော်ချိန်ည12နာရီအထိတိုးမြင့်သတ်မှတ်လက်ခံပေးသွားမှာဖြစ်တယ်လို့အသိပေးထုတ်ပြန်ခဲ့တာပါအခုလိုရက်တိုးမြင့်ပေးလိုက်ရတာကမြေပြင်အခြေအနေများသက်ဆိုင်ရာပညာရေးအစုဖွဲ့များရဲ့ညှိနှိုင်းပန်ကြားချက်များမိဘပြည်သူများရဲ့အကြံပြုပန်ကြားချက်များအရာအကြောင်းမျိုးမျိုးကြောင့်တက္ကသိုလ်ဝင်ခွင့်လျှောက်ထားနိုင်ရန်ကြံရှိနေတဲ့ကျောင်းသားကျောင်းသူများအတွေ့တိုးမြင့်သတ်မှတ်လက်ခံပေးခဲ့တာလို့ဖော်ပြထားပါတယ်ကျောင်းသားကျောင်းသူများအနေနဲ့2024ခုနှစ်2025ခုနှစ်ပညာသင်နှင့်ဂျာကာလာတက္ကသိုလ်များရဲ့တက္ကသိုလ်ဝင်ခွင့်လမ်းညွန်ဒုတိယအကြိမ်ဇွန်လ2024ခုနှစ်မှာပေါ်ပြပါရှိတဲ့တက္ကသိုလ်လိုက်ဝင်ခွင့်ခေါ်ယူတဲ့အကြောင်းအရာအချက်လက်သေးစိတ်ကိုကြိုတင်လေ့လာပြီးသတ်မှတ်ချက်နဲ့ညီတက္ကသိုလ်ဝင်ခွင့်အချိန်ပြီးတင်သွင်းလျှောက်ထားကြပါရန်အတွက်လည်းပညာရေးဝန်ကြီးဌာနကတိုက်တွန်းထားပါတယ်ဆလဘီအကျန်းဖက်စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုအနေနဲ့ကင်းရှင်းရေးအတွက် MDY PDF ကပြည်သူတွေကိုလမ်းညွှန်ချက်လိုက်နာကြဖို့မျက်နှာရက်ခံထားတဲ့ဆိုတဲ့တွေမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးပြည်သူ့ဆက်ဆံရေးနှင့်စီယုံရေးဌာနမှအကျန်းဖက်စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုအနေနဲ့ကင်းရှင်းရေးလမ်းညွှန်ချက်တွေကိုပြည်သူတွေနားလည်သဘောပေါက်စေဖို့ရှင်းလင်းပညာပေးမှုတွေကိုလှုံ့ဆော်နေတယ်လို့ထုတ်ပြန်လိုက်ပါတယ်အကြံဖက်စစ်ကောင်စီကစစ်ရှုံးလာတာနဲ့အမျှရှုံးမဲမဲပြီးပြည်သူတွေနဲ့အယက်သားတွေကိုပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေကိုတိတိတသားကျူးလွန်နေတယ်လို့ဆိုပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့လေကြောင်းတိုက်ခိုက်မှုအနေနဲ့ကင်းရှင်းလမ်းညွှန်ချက်တွေကိုအတက်နိုင်ဆုံးလိုက်နာကျင့်သုံးကြဖို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကမြစ်တာရက်ခံထုတ်ပြန်ချက်ဖော်ပြထားပါတယ်။ထပ်ပြီးတင်ဆက်ပေးခြင်းတဲ့တွင်ကတော့လာရှိုးတစ်မျိုးလုံးကိုတင်လိုက်နိုင်ပြီဆိုတဲ့အကြောင်းကို MNDA ကတပ်ပုံမှတ်တမ်းနဲ့တကွထုတ်ပြန်လိုက်တဲ့တွင်မှရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှိအကျန်းဖက်စစ်ကောင်စီရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်တပ်စခန်းတွေကိုတင်ပိုက်ပြီးနောက်ဇူလိုင်လ26ရက်နေ့ကတွေ့ရတဲ့တပ်ဖွဲ့ဝင်တွေရဲ့မှတ်တမ်းတပ်ပုံတွေကို MNDA ကထုတ်ပြန်လိုက်ပါတယ်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကလာရှိုးမြို့ကိုအုပ်ချုပ်ရေးစတင်ကြေညာလိုက်ပြီးတပ်ဖွဲ့ဝင်တွေကပြည်သူတွေကိုမဖိနှိပ်ဖို့တင်းကျပ်တဲ့အမိန်ကိုဇူလိုင်လ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။လာရှိုးမြို့ရဲ့အုပ်ချုပ်ရေးရနေရာကိုပြည်အောင်စုမြန်မာနိုင်ငံအထူးဒေသတစ်အုပ်ချုပ်ရေးကော်မတီက၎င်းမြို့နယ်လုံခြုံရေးကိုအထူးဒေသတစ်ရဲ့ရဲတပ်ဖွဲ့က၎င်းမြို့နယ်ကာကွယ်ရေးကို MNDA က၎င်းဆက်ခံလိုက်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။MNDA ပူပေါင်းတပ်က23ရက်ကြာတိုက်ခိုက်ခဲ့ပြီးနောက်အကြမ်းဖက်စစ်ကောင်စီတပ်တွေကိုမြို့တွင်းမှမြို့ပြင်သို့မောင်းထုတ်နိုင်ခဲ့ပြီးတော့လက်ရှိချိန်မှာမြို့တွင်းခိုအောင်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလိုက်လံချိန်မုံလျက်ရှိတယ်လို့ဆိုပါတယ်အခုတော့မိုးမိန်မြို့နဲ့ကြောင်မဲမြို့မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေရဆိုတဲ့သတင်းကိုပြောပြပေးပါမယ်။
တောင်ပြည်တက်မာတုံးနယ်မြေမုံမိတ်မြို့နယ်ကြောင်မဲမြို့မှာဇူလိုင်လ26ရက်နေ့မှာအကြံဖက်စစ်ကောင်စီတပ်နဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့တောင်တမတော်ထီရန်နယ်ကထုတ်ပြန်လိုက်ပါတယ်။မုံမိတ်မြို့ဒုပင်ရွာနေတဝိုင်းမှာဇူလိုင်လ26ရက်နေ့မနက်7:25မိနစ်မှာစစ်ရင်အားဖြည့်တင်လာတဲ့အကြံဖက်စစ်ကောင်စီတပ်နဲ့တောင်တက်မတော် TNN တို့ရင်းဆိုင်တိုက်ပွဲဖြစ်ပွားခဲ့ပြီးတော့အကြံဖက်စစ်ကောင်စီတပ်ရဲ့မုံမိတ်ပြူဟာကုန်းကိုလည်းနေ့လယ်7:15မိနစ်မှာတောင်တက်မတော် TNN တွေကတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ဒါပြင်ထပ်မနှစ်နှစ်မြေကြောင်မဲမြို့နယ်မှာလဲဇူလိုင်လ26ရက်နေ့နေ့လယ်2:45မိနစ်မှာအကြံဖက်စစ်ကောင်စီရဲ့တပ်စခန်းဖြစ်တဲ့ခမာယာ931နဲ့932တပ်စခန်းကိုတောင်တမတော် TNN မှာတိုက်ခိုက်ခဲ့ပြီးတော့တာဝါလိုင်းနီးတဝိုက်မှာလဲထိတိုက်တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်နောင်ချုံမြို့နယ်ဗန်ပွေးမှာတက်ဆွဲထားတဲ့ကျဲဖက်စစ်ကောင်စီတပ်မှတဲခေါ်ရွာကိုဒရုန်းနှစ်စီးနဲ့ဘုံသုံးလုံးလာရောက်ကျဲချခဲ့သေးတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလတ်င်ဆက်ပေးခြင်းတဲ့တင်ကတော့တထေးချောင်းဆယ်စိုးရင်ရေအမတ်အနေအောင်ဆင့်ကိုကျော်လွန်နေတဲ့အတွက်ဆယ်နီးနေထိုင်သူတွေရွှေပြောင်းချဖို့အေးအေးရေးပေါ်ထုတ်ပြန်လိုက်တဲ့တင်ကိုတင်ဆက်ပေးပါမယ်ရခိုင်ပြည်တန်တွဲမြို့နယ်ရှိတထေးချောင်းဆယ်ဟာစိုးရင်ရေအမတ်အနေအောင်ဆင့်ကိုကျော်လွန်လာနေတဲ့အတွက်ဆယ်နီးနေထိုင်သူတွေအနေနဲ့ပြောင်းချဖို့အရခတတော်အေးကဒီကနေ့မနက်10:40မိနစ်မှာအရွေးပေါ်ရွှေပြောင်းသတိပေးချက်ထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာရခိုင်ဒေသအပါအဝင်မြန်မာနိုင်ငံလယ်ပိုင်းဒေသများအတွင်းအဆက်မပြတ်တဲထန့်စွာရွာသွန်းလျက်ရှိတဲ့မိုးများကြောင့်မိုးရေချိန်အမှတ်ကစိုးရင်ရေအမှတ်ကိုကျော်လွန်လာခဲ့ပြီဖြစ်တယ်လို့ဖော်ပြထားပါတယ်။ဒီကနေ့ဇူလိုင်လ28ရက်နေ့မနက်10:00ခွဲတိုင်းတာချက်အရာရခိုင်ပြည်တန်တွဲမြို့တထေးချောင်းဆယ်ဟာစိုးရင်ရေအမှတ်အနေအောင်ဆင့်ကိုကျော်လွန်လာပြီဆိုတာနဲ့ဆက်လက်ပြီးတော့လဲအခုထပ်ပုံမနိုင်သောမွေးချင်းအမှတ်ကိုရောက်ရှိလာနိုင်တာမို့ဆယ်နီးပါဝင်ခြင်းဆယ်ကြရေစီးစင်းရလမ်းချောင်းရှိရွာနီးဆက်ရာကိုဝမြေရေဘေးလွှတ်ရာနေရာများတို့အမြန်ဆုံးချက်ချင်းပြောင်းရွှေ့ချဖို့အတွက်တတိပေးထားပါတယ်အရခတတော်အေကလွန်ခဲ့သောရက်ကမိုးရွာသွန်းမှုမွေးချင်းအမှတ်များကြောင့်စိုးရင်ရေမှတ်ရောက်လာနိုင်တဲ့အတွက်ကျော်တင်အတိပေးထားခဲ့သလိုဒီကနေ့မှာစိုးရိမ်ရေမတ်အထက်ကိုကျော်လွန်လာပြီဖြစ်တာကြောင့်အရေးပေါ်ချက်ချင်းထုတ်ပြန်လိုက်တာဖြစ်ပြီးတော့ပြည်သူတွေကိုလည်းကယ်ဆယ်ရေးစေတနာဝန်ထမ်းတွေနဲ့ပူပေါင်းဆောင်ရွက်ပေးချဖို့အတွက်လည်းအလေးနက်ထားတိုက်တွန်းထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံပါသပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမုံရေလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်မပြေမျိုးနယ်ရဲ့နောက်ပြန်မလဲချေဒီတော်လိုင်းတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြရှုံရေးတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေကနောက်ပြန်မလဲချေဒီတော်လိုင်းတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်မပြေမြို့နယ်မှာအောင်လန်လှစ်မြေတောင်းသွင်းနေလူတုတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲကြရှော်ဟေးဆလားပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆလားပြတော်လန်ပြည်သူတွေကအောင်လန်လှစ်မြေတောင်းသွင်းနေလူတုတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲကြရှော်ဟေးဟစ်ကြွေးမှုတွေနဲ့ဆလားပြချီတက်ခဲ့ကြတာပါ။ဒါကတော့ဇူလိုင်လ28ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။